ဒီနေ့ကျွန်တော်ဘာလို့ဒီချက်ထားလဲဆိုတဲ့အခါမှာမျက်မှောက်တော်၌နာနေခြင်းလို့ခေါင်းစဉ်ကျွန်တော်ပြထားပါအင်္ဂလိပ်လိုတော့ resting in the presence of God resting in the presence of God ကျွန်တော်ပြထားတဲ့ခေါင်းစဉ်ဖြစ်ပါတယ်ဆိုတော့သခင်ရဲ့မျက်မှောက်တော်ထဲမှာယုံကြည်သူဖြစ်လာတဲ့အခါမှာ ယုံကြည်သူတနည်းအားဖြင့်ဆိုယေရှုခရစ်တော်ရဲ့ကားတိုင်ပေါ်မှာပြုတ်ပေးတဲ့အမှုရာယေရှုခရစ်တော်ကကျွန်တော်ရဲ့ကယ်တင်ရှင်ဖြစ်တယ်ကျွန်တော်ရဲ့အပြစ်ကြွေးအတွက်လက်ကဝါးကားတိုင်ပေါ်မှာယေရှုခရစ်တော်ဖျားကကျွန်တော်ရဲ့အပြစ်ကြွေးကိုဆက်ပေးတယ်ယေရှုခရစ်တော်ဖျားကတကြိုချင်းခံတယ်သုံးရက်မြောက်တော့နေ့မှာရှင်ပြန်ထမ်းမြောက်တဲ့ဖျားဖြစ်တယ်လို့ယုံကြည်တဲ့သားသမီးတိုင်းထဲမ
shu krito go yoji de ta to mi zai nai nyambo ro shi bi bi la shi bi nok ko pat do the ma phat de kha ma di lo pyo ba le takin yesu lu sa ti ni ne jwa sin la de kha ma shin ma the khri win khan ji ti apai nge 23 the ma yauk la de kha ma ba pyo le so ta yauk cha go mwe phwa me ai di ta ha de emmanuel lo mhe ya emmanuel ye a ne a deip pe ga de Narone Athushido Piapide. A take pay of a pure lesser come up. Emanuelasura, Chenorone Atu, Sheila. She be villa. A cool as she nila. Manepsen lesiomla. She may. Not to tap papio di lesser come up. Nene me do ama so yellow. The Kim Piaga, Sepima, a kanji, Sessila Yola, there come up, tap yore. Do the pidor, tap yobian. အပိုင်ငယ်နဲ့ဆယ်ရောက်လာတဲ့အခါမှာဗာပြောလဲဆိုတဲ့အခါမှာလူနှုတ်ဦးသုံးဦးဟာတဲ့ငါဤနာမကိုအမိပြုမှာစုဝေးတဲ့အခါမှာတဲ့ထိုအလယ်မှာငါရှိမယ်တခင်ဖျားရဲ့မျက်မှောက်တော်ရှိလားပြောပြီးပြီနော်ရှင်နေမိသားစုတခင်ဖျားလေကျွန်တော်တို့ယေရှုနာမ၌စုဝေးတဲ့အလယ်မှာရှိတယ်လို့ပြောတော့ကြောင့်ကျွန်တော်တို့ရဲ့မျက်စိနဲ့ကာယမျက်စိနဲ့တော့ကျွန်တော်တို့မမြင်နိုင်ဒါပေမဲ့ဖျားရဲ့မျက်မ
ရဲ့ အတ္တမှာ သခင် ယေရှု ခရစ်တော် ကိုယ်တိုင် ဗာ ပြော နေတာ confirmation ထပ်ပေးနေတာ ဖြစ်တယ် Hey, nga ye nama go ami pyu de ale ma nga shi de. Yine chano ro ale ma budu shi le. Takin phya shi la? Shi de. Thap pyo ba de. Nau so ma mei twa bo yan twe. Hala, kaung kin bon go tat jwa chin ma shi khin ma. Nau so ma ba pyo le so de kha ma shin ma de khrit win the ma ba be. 28 apai ngai 20 yauk la de kha ma. Takin phya ye nokobat taw the ma pyan pyo ba. Ba pyo le so de kha ma nga di de. Ni ji sun tai aw. ကကဘာကုံတိတိုင်အောင်သင်တို့နဲ့အတူရှိမယ်နောက်ဆုံးကြံပိုက်ဖြစ်ပါတယ်ဒီလိုပြောပါတယ်ငါဒီလဲကကဘာကုံတိတိုင်အောင်သင်တို့နဲ့အတူအစင်မပြတ်ရှိတိဟုတပည့်တော်တို့အာမိန်တော်မူ၏ဟာလေလုယာသူမတက်ကလေးမှာနောက်ဆုံးစကားလေးပြောသွားတယ်ဟေးငါပြောမယ့်အဆုံးသတ်ပေးလိုက်တယ်အဲ့ဒါအဲ့ဒီကြံပိုက်လေးနဲ့ငါမင်တို့နဲ့အတူကကဘာကုံတိတိုင်အောင်ရှိမလားရှိတယ်ကဲကောင်းပြီ သခင်ယေရှုခရစ်ရဲ့အပြစ်လွတ်ခြင်းခံစားရတဲ့တာသမီတယောက်ဂျင်းစီတိုင်းရဲ့အသက်တာအထဲမှာနှုတ်ကပတ်တော်ထဲမှာပါပြောလဲဆိုတာသက်ရှင်တော်ဝိညာဉ်တော်ဆရာကျွန်တော်တို့ရဲ့အသက်တာထဲမှာဘုရားသခင်ကအစိတ်ခတ်တယ်သက်ရှင်တော်ဝိညာဉ်တော်ဆရာဖြစ်တဲ့ကျွန်တော်တို့ကိုဆီလွတ်ပေးတယ်ကျွန်တော်တို့နှလုံးသားမှာပစိတ်ခတ်ပြီးတယ်ဆိုတော့ကျွန်တော်တို့ကဖျားသားဖြစ်လာတဲ့အခါမှာဖျားရဲ့မျ
apian alan li pyo bo atwe a pi chin ma re lo so de kha ma ko ye atat ta the ma ta kha li cha yin chuno ro ko pyo de saka ga takhon thwet bo yan atwe ko a pyan sin sa ya de hout la ma hout bu la ye chang ne lite pi ma pyo de so ta kha li cha ba phit le ma thaw nai de so de kha cha tik pyan pyo de so tik kaung ne amu ya li le phit ba re so ro chuno a ni ne ta kha li cha yin ဘာမြင်ရလဲဆိုတဲ့ခါမှာနှုတ်ကပတ်တော်ထဲမှာလည်းပြောပါတယ်တခင်ဘုရားရဲ့ရှေးမောက်မှာရှေးရဒါနဲ့အလုံးရှုပ်နေတဲ့သူတွေညာညာနေတဲ့သူတွေရှုပ်ရှက်ခတ်နေတဲ့သူတွေဖြစ်နေတယ်။ဒါ
ဖျားယေရှုမောင်မှာရှေ့ရဲ့သားနဲ့အလုတ်ရှုံနေတဲ့သူတွေဖျားများတဲ့သူတွေရှုပ်ရှက်ခတ်နေတဲ့သူတွေဖြစ်နိုင်နှုတ်ကပတ်တော်ထဲမှာလုကာ38ထဲမှာရောက်လာတဲ့အခါမှာဒီလိုပြောပါတယ်အပိုက်ငယ်36ထဲမှာစပတ်သွားတဲ့အခါမှာသခင်ယေရှုသခင်ဖျားနဲ့အတူတပည့်တော်တွေကိုမာသားကခေါ်လိုက်တယ် ကျွန်တော်နဲ့အတူတကွာဖတ်မယ်ဆိုရင်ပိုကောင်းပါလိမ့်မယ်။ဒါကြောင့်လဲဆိုအဲ့ဒါဖတ်ပြီးတဲ့အခါမှာမယ်ကျွန်တော်တို့သွားလိုက်ရအောင်။ဆိုတော့အတူတကွာမှာပေါ်နေပါပြီလို့တဲ့နှစ်သုံးယေရှုဒီတပည့်တော်တို့နဲ့ခရီးသွားကြဆင်ရွာသွားရို့ဝင်တော်မူ၍မာတအမည်ရှိတော်မိမတူဦးဒီမိမိအိမ်၌ကိုတော်ကိုဧကန်လေ၏။ထိုမိမ၌မာရိအမည်ရှိတော်ညီမတယောက်ရှိ၏။ထိုမာရိဒီယေရှု၏ခြေတော်ရင်း၌ ထိုင်၍စကားတော်ကိုနားထောင်ရနေ၏မာတာမူကားလှုပ်ကြွေးခြင်းအမှုများ၌စိတ်ပူပန်ခြင်းရှိသည်ဖြင့်အထံတော်တို့ချင်းကပ်၍သခင်ကျမ၏ညီမသည်ကျမတယောက်တီလှုပ်ကြွေးသည်ကိုကျမကိုပစ်ထားသည့်အရာကိုလစ်လျူတော်စိတ်ရှိတော်မူသလောဟုစိတ်ရှိတော်မူသလောသူသည်ကျမကိုကူညီမိကြောင်း အမေရှိတော်မူပါဟုရှောက်တော်ယေရှုကမာတာမာတာတင်ဒီညာစွာတော်အမှုတော်၌စိုးရိမ်၍နောက်ဆက်ခြင်းကိုခံရ၏လိုတော်အရာတစ်ခုသည်ရှိ၏မာရိမူကားကောင်းတော်အဖို့ကိုရွေးယူပြီးဟုထိုဖို့ကိုဘယ်သူများမနှုတ်မယူနိုင်ဟုမိန်တော်မူ၏လုကာ30ဖြစ်ပါတယ်လို့လုကာ30ဖြစ်ပါတယ်နော် ဆိုတော့အဲ့ဒီထဲမှာအပိုက်ငယ်36ထဲမှာဒီလိုပြောပါတယ်မာရိဟာတဲ့မာရိဟာတဲ့ကျွန်တော်နောက်နေလိုက်လိုက်ဆိုရအောင်မာရိဒီယေရှုဤခြေတော်ရင်း၌ထိုင်၍စကားတော်ကိုနားထောင်ရနေ၏ဟုတ်ပြီသခင်ဖျားရဲ့ရှေ့တော်မောက်မှာနော် ပုဂ္ဂိုလ်အူမတန်တင်ပါတူဦးကမာတာတူဦးကမာရိညီမဖြစ်ပါတယ်အဲ့ဒီထဲမှာမာရိကိုမတန်တင်တဲ့ဥစ္စာကတမျိုးမာတာကိုမတန်တင်တဲ့ဥစ္စာတမျိုးသခင်ဖျားရဲ့ရှေ့တော်မောက်မှာပဲရှိနေကြတာနော်သခင်ဖျားရဲ့ရှေ့တော်မောက်မှာပဲရှိနေကြတာဒါကြောင့်မို့ဒီထဲမှာဘာတွေးရလဲဆိုတဲ့အခါကျတော့ဒါပြောခြင်းလေဒါပြောခြင်းလေ မာရိကတခင်ရဲ့ရှေ့တော်မှာခြေတော်ရင်းမှာဘာဖြစ်လဲထိုင်တယ်ဆိုတဲ့စကားလုံးတွေ့ရပါတယ်ဘာလဲမာရိဟာတဲ့ယေရှုရဲ့ခြေတော်ရင်းမှာထိုင်ပြီးတော့စကားနားထောင်ချစ်တော်မိသားစုဒီနှုတ်ကပတ်တော်ကိုဖတ်တဲ့အခါမှာ ထိုင်တယ်ဆိုတဲ့စကားလုံးကစစ်အင်္ဂလိပ်လိုစစ်ထိုင်တယ်တခါတလေကြာရင်ကျွန်တော်တို့ရဲ့အတ္တဓာတ်မှာဘာထင်လဲတင်သိရလားဟောဖျားသားသမီးတွေကလေဘာနဲ့အစာပြုဖို့အရေးကြီးတယ်လဲဆိုတဲ့အခါမှာလေထိုင်ခြင်းနဲ့အစာပြုဖို့အရေးကြီးတယ်မဟုတ်ဘူးဆိုကျွန်တော်တို့ရဲ့အတ္တဓာတ်မှာဘာနဲ့အရင်သွားနေမှတိလား အာမင်းလောက်ရမယ်နော်လောက်ရမယ်မလောက်ဘူးဆိုမဖြစ်ဘူးနော်မှန်ပါတယ်မိသားစုအေဖက်ဩဝါဒစာကိုကျွန်တော်တို့လွန်ခဲ့တဲ့နှစ်တုန်းကတော်တော်လေးအသေးစိတ်ကျွန်တော်တို့လေ့လာခဲ့တယ်လို့ကျွန်တော်ရောက်တိုင်းကိုကျွန်တော်အနေနဲ့အားပေးခဲ့ပါတယ်အေဖက်ဩဝါဒစာမှာကျွန်တော်လေ့လာတဲ့အခါမှာပထမဆုံးအချက်ကျွန်တော်တို့ပြောခဲ့ပါတယ်တုံးချက်ကျွန်တော်ပြောခဲ့တယ်အေဖက်ဩဝါဒစာလေ့လာတဲ့အခါ
Narogo, Tamyo Sigui, Gonke Janai, Nea Piro movie. Chi Jonchi do Payata meet the yaw and nene, but Tama Uso Chonoro Nale to Bobo, ya Draga. Gonke Jama, Kurito ne atu Chonorogo, Tanyare Queen, a pap baby. Hallelujah. Shinny Jonchi do ya at the Tarema. Tain Jin so that Nani Jinne Asapu Yijibari. Chidomi Dazu
the king is sheet or moma then she nine body. Tabi me kunachin of your care at I may show shakado to pinine. Alone and yani do to pinine. Piam yaro to pinine. Dimaji, look about to tema babiole surekama. Mataya at the tarma, the king is sheet or moma, she at dane. The king is sheet or moma. Time be ma. The king is saga, no long twinde, not on Ezra. Madame didn't have. Tabime, Maria at the Tabatioles, the king at Chido Yema, Time Bima, the king at Sagago, not Tony. Hallelujah. Dinichino Papiopia Jules Rekama, meet us, you need to know at the Ta, Atema, the king Payaya Sanaga, Tuta, Bidio, Jensi, Diatama, the king at Shido, Mama, Tanya, Nani, Jene, Chinodo, the king at Sagago. Nalau tuan bu ayam jijiba. Sit. Tekinnya atu. Adi sit. Crypto naik. Crypto net tu cenderungu. Kau ke ayam naik niya piro mubih sura. Mimi ayam ayahku mati de akama. Tendi. Jatna tenai. Tiada rapi jatna tenai. Baca mulai. Any up epa over us out to no lila, they come a crypto tema chonorugo, payant kinga, palupida les or jueca pida, crypto mamianata babida, chonorugo, gongi, gongi, a paya amuesis and your babida. Ah, crypto mamianata babida, atima pubida, lecam pida, chonopio kebi, jenny again with chonoriatama, mini di crypto ten, I put two pitres of mini a jaya crypto net tiny or book of pitres of the matida kama. ตีนเนี่ยอัตตะอาเทมมาตินบาดิตุยตุยเนี่ยลามเลยดีล่ะฮ่าลูกนี่เล็กขันโบด้วยงาเล่ายามเลยมีตาสุดีเนี่ยอาบีจิมบาดิมันเนี่ยพยาตาตมีดิกะเยชูคริสต์โตเนี่ยอตุยโตเนี่ยยืนนุชิงขันยะได้ตาตมีดิกะนุกบะโตเทมมาจนเราลงแค่ได้ตะบัดจอรงก็เลยจนเราจักแค่บาดิอะลุษิบาดิอะลุษิชิงก็เลยเวจนเราเนี่ยอัตตะอาเทเรมาบาเนี่ยตั้วบุลวดเลยสุเรคามา ခရစ်တော်၌နာနေခြင်းနဲ့မတွားဘူးဆိုရင်တင်ရဲ့အတ္တအထဲထဲမှာတင်ရဲ့ကြိုက်သူတစ်ပါးတွေလာပြောလိမ့်မယ်ဟဲငါကောင်းတာလုပ်ရတဲ့ငါဒီလောက်အစီခံရတဲ့ငါဒီလောက်ပေးဆက်ရတဲ့ငါကိုနားမလဲပါလားတင်ဖြစ်လာလိမ့်မယ်ဒါပေမဲ့တင်ဒီခရစ်တော်နဲ့အတူရှိတဲ့ပုဂ္ဂိုလ်ဖြစ်တယ်တင်အဲ့တော့တဘောတူအဲ့တော့ကိုတင်ဖျားခင်တင်ကျွန်တော်တို့ရဲ့အတ္တမှာပြုတ်ပေးထားတဲ့အမှုအရာကိုတင
ခီးရောက်ဖို့လွယ်ပါတယ်ခီးရောက်ဖို့လွယ်ဘာကြောင့်မို့လဲကျွန်တော်ပြောပြအောင်တခင်ရဲ့ရှေးတော်ဘောက်မှာကျွန်တော်တို့ကရှိနေခြင်းတခင်ရဲ့ရှေးတော်ဘောက်မှာရှိနေတဲ့အခါမှာသင်ဘာလုပ်နေရလဲဆိုတခင်ရဲ့ရှေးတော်ဘောက်ကနေသင်ကဘာလုပ်နေရလဲဆိုချက်ခြင်းလုပ်နေရအခုကျွန်တော်တို့အဖတ်ရဲ့အိမ်တော်ထဲမှာရောက်နေတာကလေဘာလုပ်နေရလဲသိလားချက်ခြင်းလုပ်နေရထပ်ပြောလိုက်မယ်မြတ်မောက်တော်ထဲမှာရှေးတော်မောက်မှာရှိနေတန်လန်းနဲ့เนาะကျွန်တော်ထပ်ပြောလိုက်မယ်မြတ်မောက်တော်ထဲမှာ rest နားနေရတာနဲ့ဖယားနဲ့အဆက်အသွယ်မရှိခြင်းကလေတနည်းအားဖြင့်ပြောခြင်းနဲ့ဖယားတစ်ခင်နဲ့အဆက်အသွယ်အခုလိုမျိုးဖယားရဲ့စကားတော်ကိုနှလုံးမသွင်းခြင်းဖယားရဲ့စကားတော်ကကျွန်တော်တို့ရဲ့အသက်တာမှာနှလုံးမသွင်းခြင်းကဘာကိုအကျိုးမရှိစေလဲဆိုကျွန်တော်တို့ရဲ့ဝိညာဉ်ရဲ့ဘာကျိုးမရှိစီတင်နားနေတာတော့ဟုတ်တယ်တပိမဲ့ဝိညာဉ်ထဲမှာဘုရားသခင်နဲ့အဆက်မရှိခြင်းကလေကျွန်တော်ရဲ့ဝိညာဉ်ရောက်အကျိုးမဖြစ်စေဘူးခုနကျွန်တော်တို့ပြောခဲ့တဲ့အထဲမှာမာသရဲ့တတ္တမသခင်ရဲ့ရှိတော်မောက်မှာ तू ရှိလားရှိတယ်ဝိညာဉ်ရနဲ့ဆိုင်တဲ့သခင်ပြောခြင်းနဲ့စကား तू နားထောင်လားထိုင်လားနောက်စကားတစ်ခုနဲ့ပြောတယ် rest နောက်စကားတစ်ခုနဲ့ပြောတယ်နားနေတယ်သခင်ရှိတော်မောက်မှာထိုင်ခြင်းလည်းမရှိသခင်ရဲ့စကားရဲ့ရှိတော်မောက်မှာနားနေခြင်းလည်းမရှိအဲ့ဒီကေရှိတော်မောက်မှာထိုင်ခြင်းရှိတဲ့အခါမှာနားနေခြင်းရှိတဲ့အခါမှာဘလို့ကြတော့မယ်ထိုင်ရင်တောင်မှအဲ့ဒီထိုင်ခြင်းထဲမှာဘာနဲ့ပေါင်းရတယ်လဲဆိုတဲ့အခါမှာတခင်းရဲ့စကားနားထောင်ခြင်းနဲ့ပေါင်းရပါဘုရားရှင်နာမဘုံကြည်ပါစေသူတို့ Word of Life မိသားစုထဲမှာကျွန်တော်အနေနဲ့အထူးဘုရားကိုချီးမွမ်းတဲ့အရာပါလဲဆိုတဲ့အခါမှာနှုတ်ကပတ်တော်နဲ့ပတ်သက်လာတဲ့အခါမှာ serious ဖြစ်တယ်ဆိုတာကျွန်တော်မြင်ရပါဘုရားခင်ကိုချီးမွမ်းတယ်အဲ့ဒါကျွန်တော်ငငယ်တုန်းကကျွန်တော်တို့เนาะကျွန်တော်ငငယ်တုန်းကပါမြစ်ချင်းနားမှာရှိတုန်းကပြောပြမယ်လူငယ်တွေဆိုတဲ့ခါကျတော့เนาะရေးလဲကျွန်တော်တို့သ
chin taira gali, the bama na yet taira. Malay lunya di tuam alone at the bama the jin taira mo na yet taira chonoro who nichina bema so chono chimpine maso taucha sunny so in era. Nyas your totally change you there. And as on the night don't I low change are. Ye let taira. Ha sunny chai le chono so chara wo a man came so. Be my pile. Ah long a shoo shoo send wabi. Suit down jabazo, surane yabi. ตัวอะละฉิ่งไปไล่ดิโลเวอชูชูเนี่ยฮะกูน่ะตันยะมาปี่นี่แท้ไทคงนี่ก็เลยรู้ไม่ရှိတော့จนกูจนกูกูเปลี่ยนเมียนหยอกจี้ดาบ่าจรุรู้นิจีนาเวสู่จรุรู้ตะโบปอกบ่าเลยพยาเจ้านี่อ่ะจี้ๆดิเตเตเล่ๆหมอบ้ามาเลยตั้วลุดาบ่ห่อบ้ามาตั้วลุดาบ่อ้อมมายอกได้กะบ่าเปิ่ลแหละเตี่ยวๆเยเด้อ ตะเนียเปียวมาซวยอะเยมะยะอะผัดมะยะอะลาปะตะลาปะเนี่ยเยเลบะสะกะเปียวนี่ดาจนเปลี่ยนตั้วสิ้นซาพี่มาดิเอ้จนสิ้นซาพี่มาดิอะยังกูสึกแท้มาอะคูมาจนตั้วเมียนเอาได้คํามามะจีเย็นแค่ดาก็เปียวมะนี่เน่โนกบัดดอเนี่ยปะตะลาพี่เฮ้ยซอบาพี่แหละชี้ซงก็นี่ปี้ดาแต่จ้ะมุสีคันเนี่ยคํามาลิ ပဲတော့မှလည်းပဲဘာဖြစ်လဲတီးလားကောင်းကောင်းမွန်မွန်တနည်းအဖြစ်ပြောမယ်ဆိုရင်အစီခံတဲ့အခါမှာတွင်လည်းပဲကိုယ့်ကိုအကောင်းမပြောကြည့်အမလေးဒီလောက်ထိငါတို့စက်ကနေတာငါတို့ကိုပြောရအောင်လားထွက်လာတာအဆွဲတွေထွက်လာတာနည်းနည်းလေးဟိတ်ဒီလိုလေးလုပ်ရင်မကောင်းဘူးလားဟိုလိုလေးလုပ်ရင်မကောင်းဘူးလားလို့ကျွန်တော်တို့နည်းနည်းလေးတော့ဒါမရှာရှိတဲ့အမလေးဒီလောက်ဒီစက်ကနေဟာကျွန်တော်ပြန်စဉ်းစားမိရအာမလေ
Okay, aku wanita kebal, jokere ya. Jom pian pian pior, pian pior ni lah. Tapi me, aku, ada. Word of Life Family Center mah, jom pian cile akama, pian pior tu cimono pior apa. Nani le akama, payah sekarang ni, aje se masih benar nani jinga, wni ya mah, bama jumsi. Then nalu ya reno. เนี่ยหมอกโดแท้มาเว้จนทับเปียวนี่เว้เนี่ยหมอกโดแท้มาเว้ตะบี้เว้ตะคินพญาเยสกานเนี่ยอัตตะจองจนนี่เนี่ยตะคาตรีจ้ะพญาเนี่ยก็ตะจี้สรตะคาตรีมาหมอเมียเนี่ยจี้สุเลยตื่นเนี่ยลุงเมียดิมาใส่อาลงโกบาปัจจุบันเลยสรตรุเนี่ยอัตตะมาพญาเอาอเสขันเนี่ยคามาเว้เปียวๆตรุเนี่ยอัตตะอเฉเดมาจี้เนี่ยคามาอีนี่พญาเยนกบัตโตแท้มาบาผิดนี่แหละสังงัดนี่แหละไอ้นกบัตโตมาฉิ่งเนี่ยคาจ้ะตรุเนี่ยอัตตะมาถั่วลาเนี่
power of life mi da su tin ye atatta ga thu cha ro poko phit de chano mye tan jo hallelujah ni thu lu le ga da chao mi mi ye atatta a the the ma chano a ni le kaung ji pi chin ma sit takin phaya ko ro dai le be ka ba u chan khan ji ne a pai nge nit the ma di lu pyo ba le tatma ni yauk yin phaya takin di Pansendo a mugo, lessa tatom kepi di piwe. Pansentamiaro a muya do di, DC pima, to tatama ni night, ni wuswa, ni domu. Dima patuya lesui, ni wuswa, ni de suris globe yama. English one, rest. Ni wuswa ni, rest. Hey, diga tatamidi, piaya tatamidi. Kaunke a pagali, tu tatamidi gulebe, ni wus. A quim beat it. You would chin beat it apart. Hallelujah! Amen. No way lay up your yard. Come get a part of single. You would yard a quim beat it apart. Barrel of your yard. Amen. General tap your chimbari. Tap your chimbari. You would genius sent him bego. General tap your chimbari. You would genius sent him beg. You would genius sent him bega. English word rest. Sent him bega. Restless look. เนี่ยวุเช่สั่นขึ้นมาเรสเลสจนเราจ้าปูมาบาอ๋ออังกฤษหลูก็เลยอดิบเป็นยังชื่อล่ะไอ้นี่เรสเลสขึ้นดิตะหยอกก็เลยเรสเลสขึ้นนี่เลยโหลเปล่าจิมันเลยตลอดที่นาล่ะเออตะเนี่ยเพียงจนเราบ่มาอะคูบันสกาหลูเปล่าไม่สู้หลูเปล่ามะกะนาโกไม่เหงื่อขึ้นนี่ล่ะเออโหโหตั้วยะมะโหดีตั้วยะมะโหโหเป็ดเปียยะรอมะโหดีเป็ดลายะรอมะโหตั้วกะนาไม่เหงื่อขึ้นนี่ล่ะ
ဒီနေ့ကျွန်တော်တို့ကိုယ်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 က
ရယ်အဖကလေသူ့သားသမီးတွေကိုအဲ့လိုမဖြစ်စေချင်ဘူးဗျာတကယ်ပြောတာသူ့သားသမီးတွေကို restless ကနာမငြိမ်တဲ့ပုံကိုယ်အနေနဲ့မဖြစ်စေချင်ဘူးတည်ငြိမ်ခြင်းနဲ့ငြိမ်ဝတ်ခြင်းနဲ့အဖပြီးခြင်းနဲ့အဲ့ဒီငြိမ်ဝတ်ခြင်းအပြည့်သူ့ရဲ့သားသမီးတွေရဲ့အဲ့တမှာခံစားစေချင်တယ်အဲ့ဒီအဖရဲ့နှလုံးသားဖြစ်တယ် hallelujah ကြော်ရအောင်အဖဒီတင့်ကိုငြိမ်ဝတ်ခြင်းပေးနေတယ်ကြော်ရအောင်ကောင်းကင်အဖကတင့်ကိုညင်ဝတ်ချင်းပေးနေတယ်လို့ကျွန်တော်နှုတ်ကပတ်နေနှုတ်ကပတ်တော်နေကောင်းကြည့်ပေးရဒါရေးကြည့်တယ်နှုတ်ကပတ်တော်ထဲမှာဒီလိုပြောပါတယ်ရှမတဲခရစ်ဝင်အခန်းကြီး7အပိုက်ငယ်28ထဲမှာဒီလိုပြောပါတယ်ဝင်လေးတဲ့တူပေါင်းတွေငါထန်တို့လာကြတော့ငါဒီချမ်းသာပေးမယ်အဲ့ဒီထဲမှာချမ်းသာဆိုတာကတကယ်တမ်းကြတော့ rest ကိုပြောတာဖြစ်တယ်ညင်ဝတ်ချမ်းသာကိုပြောတာဖြစ်ပါတယ် hallelujah ချက်တော်မီတာဆိုတော့အဖက်အပတ်တန်တိုးဝင်တဲ့သားသမီးတွေတဲ့ရဲ့အတ္တအထဲထဲမှာဝင်တွေနဲ့ပြိနေသလားတဲ့ရဲ့အတ္တမှာတပတ်တာလုံးမှာဟိုတယောက်ကငောက်လိုက်ဒီတယောက်ကပြောလိုက်ဆူလိုက်ဖြစ်လိုက်နဲ့ကိုစိတ်မကြည်မစိတ်မကြည်မလင်ပဲပြောပြောတော်တော်လေးဖျားချောင်းလာဖို့အတွက်တောင်မှဝင်တော့ဝင်ပိုးတွေနဲ့လာခြင်းမလာခြင်းလေးနဲ့ရောက်လာတယ်ပဲဖြစ်ဖြစ်ဒီနေ့ဖျားခင်ပြောပါတယ်တဲ့ရဲ့အတ္တမှာဝင်လေးနေလားဖျားခင်ပါပြီနည်းဖျားပါပြီလေဝင်လေး၍ပြန်ပန်တော်သူပေါ့တို့ငါထန်တော်လာကြတော့ငါဒီချမ်းသာပြီနည်းအဲ့ဒီချမ်းသာဆိုတဲ့ဥစ္စာငြိမ်ဝတ်ချမ်းသာကိုပြောတာဖြစ်ပါတယ် I will give you rest ကိုပြောတာဖြစ်ပါ Hallelujah ယနေ့အဖကသူ့သားသမီးတွေကိုအဲ့ဒီလိုခံစားစေချင်တာဖြစ်ပါတယ်ယနေ့သူ့သားသမီးတွေရဲ့အသက်တမှာကြည်တဲ့အခါမှာစောက်တီးရမရဗျာရာခတ်အိုးဘာဖြစ်နေမှမသိတဲ့အဲ့ဒီဘဝအသက်တာမျိုးမဖြစ်စေချင်ဘူးသူ့သားသမီးတွေရဲ့အသက်တာမှာလှုပ်ဆောင်လျာဓမြအထဲမှာတည်ငြိမ်ခြင်းနဲ့အဖဖယားတစ်ခင်ရှိခြင်းတို့မိသားစုကျွန်တော်အနေနဲ့အမြဲတမ်းကျွန်တော်ပြောနေတင်လှုပ်ဆောင်တဲ့ကန္တာတခွန်းချင်းတခုချင်းစီတိုင်းထဲမှာတင်ဒီမိကိုအားကိုးရမဲ့တော့ပုံကိုတယောက်အနေနဲ့အလုံးမလုပ်ဘူးအရေးကြီးပါတင်ပါပဲလို့လို့ပါတင်ပါပဲလို့လို့ပါတဲ့ရဲ့လှုပ်ဆောင်မှုတစ်ခုချင်းစီတိုင်းအထက်မှာတင်စင်စားတဲ့အခါမှာကျွန်တော်နဲ့အတူကောင်းကင်ရဲ့မြေကြီးကိုဖန်ဆင်းတဲ့ဖခင်ကအတူရှိနေတယ်။ယနေ့တဲ့ရဲ့အတ္တဓမ္မတင်လှုပ်ဆောင်တဲ့အလုပ်ကတင်မနိုင်တဲ့အရာဖြစ်ကောင်းဖြစ်နိုင်တယ်။တဲ့အနေနဲ့ခက်ခဲတဲ့အရာဖြစ်ကောင်းဖြစ်နိုင်တယ်။တဲ့ရဲ့အတ္တဓမ္မကျွန်တော်အားပေးပြရစေ။ကောင်းကြီးပေးပြရစေ။ Why not? အဲ့ဒီနေရာမှာစောက်တီးရမယ်ပုံတရံတင်းရဲ့အတ္တမှာမထွက်ပါနဲ့တင်းရဲ့အတ္တအထက်မှာကောင်းကင်နဲ့မြေကြီးခုနကျွန်တော်ပြောခဲ့ပြီးပြီအစင်အမျက်ရှိတဲ့ဘုရားအတူရှိတဲ့ဘုရားဖယားတစ်ခါအတူရှိခြင်းကိုအဲ့ဒီအရာမှာအထူးတစ်ဖြစ်ထင်ရှားစေခြင်းနဲ့ဘုရားကနှုတ်ကပတ်တော်ထဲမှာပြောတယ်ဘေးဒုက္ခရောက်တဲ့ခါမှာပို့ထင်ရှားတာလေဟာလေလုယချစ်တော်မိသားစုကျွန်တော်အနေနဲ့အားပေးပါစေတင်းရဲ့အတ္တမှာအိုးခက်ခဲတယ်အမလီမရင်ဆန်နိုင်ဘူးအဲ့ဒီချိန်မျိုးမှာပူပြီးမှဖယားခင်ရဲ့တကိုးကြီးတောင်းကိုဖယားခင်ထင်ရှားခြင်းပါပဲအဲ့ဒီခါမှာတဲ့အတိအမှန်ပြုဖို့ရန်အတွက်ကျွန်တော်အားပေးပါစေမိသားစုကျွန်တော်ရဲ့အတ္တတာမှာကျွန်တော်လွန်ခဲ့တဲ့နှစ်တည်ဖယားခင်ကျွန်တော်ကိုပြုကျုပ်စေခဲ့ပါတယ်အော်စရာလေးကျွန်တော်ရောတက်တဲ့ခံခဲ့ဘူးပါပဲစင်ကာပူမှာဆိုရင်ရောတစ်ခေါက်ကျွန်တော်အိမ်မှာလာတဲ့မဲ့ပုဂ္ဂိုလ်တယောက်ကသူကကချင်ဓာကြီးပါလာတာအာကချင်ဓာပါလာတဲ့ခါကျ immigration ကဖမ်းပြီကောဖမ်းပြီဆိုတဲ့ခါကချင်ဓာဆိုဒီမှာကဖို့အတွက်သူကလည်းလာတာကလည်းဒီ NUSD CDD Singapore ရဲ့ကျောင်းဒီအရှိတောင်အာရှရဲ့အဲ့ဒီထဲမှာသူတို့ကနောက်ဆုံးနေ့ရက်မှာတဲ့ကိုယ့်ရဲ့ delay ထုံးစံနဲ့ဥမာကဖို့ရန်အတွက်တင်းတို့ရဲ့ဟိုရာတွေယူလာပါဆိုတဲ့ခါကျသူကရောရေးလဲဆိုတော့ယူလာပါဆိုတော့ကျောင်းကဖြစ်တယ်ဆိုတော့အကုန်လုံးအဆင်ပြေမယ်လို့သူထင်တာဒါပေမဲ့ immigration ကကြောင်ကခေါ်တာနားမလဲဘူး။ဆိုတော့သူတို့ကပါလဲဆိုတခါတည်းဖမ်းရော။သူရဲ့ပစ္စည်းကိုလည်းဖမ်းပြီ။ဖမ်းတဲ့ခါကျတော့ကျွန်တော်ကဲမင့်ဘယ်မှာတဲမှာလဲကျွန်တော်ရဲ့နံပါတ်ပေးရော။အာရောက်လာပြီရောက်လာပြီဖုန်းခေါ်လာပြီ။ Officer ဖုန်းခေါ်လာမင်းလူတဲ့ဒီမှာအဲ့ဒီဓာရှည်ယူလာတယ်။ဟာလာပြီလာပြီလာပြီ။လာပြီဒါနဲ့ဒိတ်ကိုချိန်လိုက်ရော။ကျွန်တော်ကလည်းဟိုဒီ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 6နဲ့စတဲ့ဥစ္စာကတော့ဘဒူးမဆိုခေါ်နိုင်တယ်လေအတငယ်ချင်းတင်းလို့တငယ်ချင်းလို့ပြောနေတာမဟုတ်ဘူးတဲ့ငါအခု
police officer oh ยอมๆๆสรแล้วเจนเปียวยอดาเนี่ยไอ้สิงคโปร์เนี่ยโหตะแกดีๆๆเยเรยงๆจ้องมาดิบาลุขอเลยดีๆๆตวนจ้องผักก้ามาเลยตัวเยฐานะจ้องมาตั้วย่าเออตู้ยอขอตั้วเอ้อน่ะเนี่ยขอตั้วพี่มาเลยวินเนี่ยคาจ้ะรอตีได้มะล่ะกูก็ดิสิงคโปร์มาดานี่อ่ะเอ้อน่ะမျိုးเยสรตั้วผู้ดาบ่ฮู้เว้ยเอ้อน่ะမျိုးเนี่ยดิสรเปียวจินน่ะสอเพียร์เคียเอาลงพี่โหลจน้อโก promotion นี่ปี้กูมีโหลฮะแหละโลยะสอตูก็เลยตีฉาเปล่าบาเรสรแต่คาจนเราตูจี้ซุรอเวดีနိုင်ငံကစင်ကာပူရဲတွေကလည်းပဲသူတို့ကအာတကယ်ပြောတာပါသွားတဲ့အခါမှာလေးချိန်ပါတယ်ဒါပေမဲ့ဖြဲမချောင်းဟာလေလုယာကျေးဇူးတော်ချီးမွမ်းတော့ပြောတာပါမရောက်တဲ့ခါကျတော့မင်းလေးကင်မရာတော့မယူသွားရဘူးသူကလည်းပဲဖြစ်ချင်တော့ ရောက်တဲ့ခါကျတော့မှကင်မရာစိုက်စင်းပေါ့နည်းနည်းပပလေးကြိုက်သွားမယ်ပေါ့ကွယ်သူကပဲကင်မရာပြန်ပါရောကင်မရာမယူရောက်ဘာမှမယူရောက်တယ်ဟာဟုတ်စကားတွေကမှစကူရီတီကပြောတဲ့ခါကျတော့နည်းနည်းကတော့စပြီလို့ခုဇလန်းစပြီဆိုတော့အပေါ်တက်သွားတယ်ဘလောက်ဘလောက်ဘလောက်မှယုံမှမင်းကိုချိန်ထားတယ်ဆိုတော့ဟုတ်ပြီဆိုတော့ရောက်ကဲတယောက်ချင်းစီတိုင်းပြောတာအော်ဖီဆာတွေနဲ့ချစ်တော်မိသားစုအဲ့ဒီအခါမှလေဖခင်
ရှိတယ်ကျွန်တော်အများအားပြောတယ်တစ်ခါတည်းကျကျွန်တော်တို့လေမျက်မှောက်တော်မျက်မှောက်တော်တစ်ခါတည်းကျကျွန်တော်ကျန်းစာကျောင်းတက်တုံးတစ်ခေါက်ဖြစ်မိတယ်ဆရာသမားတွေလည်းပြောလေးရှိတယ်တစ်ခါတည်းကျကျွန်တော်တို့ဘာဖြစ်လဲသိလားမျက်မှောက်တော်မျက်မှောက်တော်ခမ်းမဲ့ရုပ်တော်မမူပါနဲ့တေးပါရင်ညာတွေကျွန်တော်တို့လည်းစူတတ်တယ်လေနော်ကျွန်တော်တို့လည်းဒါတွေနဲ့ crazy ဖြစ်ခဲ့တာဒီ worship ဆိုတာကတည်တဲ့အတိုင်းပဲတစ်ချင်းနေဘာမှရှိသေးတာမဟုတ်မျက်မှောက်တော်ခဲ့နင်ထုတ်တော်မမူပါနဲ့ဘာနဲ့ညာတွေနဲ့ဒါနဲ့ပြီးခဲ့တာကျွန်တော်တို့ကဆိုတဲ့အခါကျတော့အခုအဲ့ဒါအစလ51မှာမှာတကယ်တမ်းကျတော့ဒါဝိတ်ကတမဟောင်းတုန်းကသူတို့ရဲ့အသက်တာထဲမှာဘာမှပြီးထားဘူးလဲဆိုရင်တန်ရှင်တော်ဝိညာဉ်တော်ကသူတို့ရဲ့အသက်ထဲမှာဖခင်ကအမြဲတမ်းမပြီးထားအောင်ဖခင်ဘုန်းတော်အတွက်တစုံတစ်ခုလိုအပ်တဲ့အခါမှာဆင်ကြွာလာတာပြင်းပြတ်သက်သွားတာတနည်းပြအခုဂျေဇုရောကာလမှာအဲ့လိုမဟုတ်တော့ဂျေဇုရောကာလမှာအစင်အမြဲရှိစေတာဟာလေလုယာဆိုတဲ့အခါကျကျွန်တော်တို့တင်ယူခြင်းခံရတယ်အေးနှုတ်ကပတ်တော်နဲ့မညီတဲ့တခြင်းတွေမဆိုနဲ့နုတ်ကပတ်တော်နဲ့မညီတဲ့တခြင်းတွေတင်ဆိုတဲ့အခါမှာတင်ကြားတယ်ကြားတဲ့အခါမှာတင်ယုံကြည်ခြင်းဖြစ်တယ်ဒါအဲ့လိုထင်လာတာအဲ့လိုယုံလာဟာကြားရတဲ့အခါကျတော့စိတ်ထဲမှာမခံစားနိုင်ဒီလိုပြောရကောင်းလားပေါ့ကွယ်ဆရာသမားတွေပြောတော့ရောဘာဖြစ်လဲခံရတယ်တကယ်လဲဟုတ်တယ်ကိုယ့်ကိုပြန်တွိုင်းမှလေးလာတဲ့အခါကျမှဟုတ်တယ်သူတို့တချို့နုတ်ကပတ်တော်ခံယူတယ်ဆိုတာကတည်းကခါဒီအောင်ကဤကပြောလိုက်တဲ့ဇာတ်ကြီးကကျွန်တော်တို့အတွက်တကယ်တမ်းကျတော့လေကောင်းတဲ့ဥစ္စာတွေတကယ်ကောင်းတဲ့ဥစ္စာတွေတစ်ခေါက်ထပ်ပြောပြန်ရောဖယားခင်ပြီးတော်မူဤဖယားခင်ရုပ်သိမ်းတော်မူဤတိရနော်ယောဘဝတ္ထုခန်းကြီးတစ်ထဲမှာလေရေးလဲတချို့တစ်ချင်းနေလဲပဲကဘာကြော်တော့ပါလဲတစ်ချင်းနေလဲပဲ God give and then God take away and how do you ရေးလဲဆိုတာတကယ်တမ်းကျတော့ဖယားပြီးတာမှန်ပါတယ်ဖယားရုပ်သိမ်းတာဖယားရုပ်သိမ်းတာအဲ့ဒီနှုတ်ကပတ်တော်ကယောဘဝတ္ထုခန်းကြီးတစ်ထဲမှာပဲရှိပါတယ်ပြန်တော့ရင်ပြန်ဖတ်ပါနှုတ်ကပတ်တော်ဆိုတာဖခင်ရဲ့စကားကိုမတန်တင်ထားတယ်လို့ဖခင်ရဲ့သားသမီးတွေခံစားချက်ကိုလည်းမတန်တင်ထားတယ် complain လုပ်တဲ့ဥစ္စာကိုလည်းမတန်တင်ထားတယ်အကုန်တင်ထားတယ်ဖခင်တခင်ကနှုတ်ကပတ်တော်ထဲမှာပြောတယ်ငါဟာပေးတဲ့ဖခင်ဖြစ်တယ်ပြန်မယူဘူးနော်အဲ့ဒီနှုတ်ကပတ်တော်ထဲမှာကျွန်တော်နဲ့အတူတကွာဟိုရမျိုးလေးပါဟိုလမ်းကြုံတော့တစ်ချက်လေးပြောလိုက်တာဆိုတော့လမ်းကြုံတော့ယောဘဝတ္ထုကျွန်တော်နဲ့အတူသွားမယ်ဆိုရင်ယောဘဝတ္ထုခန်းကြီးတစ်ထဲမှာအဲ့ဒီထဲမှာဒီမှာတစ်ချက်လောက်ကြည့်လိုက်ရအောင်ဆိုတော့နော်အခန်းကြီးတစ်အပိုင်ငယ်27မှာဗာပြောလဲဆိုရင်အဝတ်မပါပဲတဲ့အမိဝမ်းထဲသို့ပြန်သွားတော့မယ်တဲ့ထောင်ရဖျားပေးတော်မူထောင်ရဖျားရုပ်သိမ်းတော်မူထောင်ရဖျားနာမတော်ဒီမင်္ဂလာရှိစေတည်းဒါကဘာကြော်တဲ့တခြင်းလေးချက်လာခဲ့ဒီစကားကဖះပြောတဲ့စကားမဟုတ်ဆက်ပြောမယ်အဲ့ဒီအဲမှာဖတ်လိုက် content လို့ခေါ်တယ်ဒီနှုတ်ကပတ်တော်ကိုဖတ်တဲ့အခါမှာလေ့လာတဲ့အခါမှာကျွန်တော်တို့ကဖះပြောတဲ့စကားလားဖះရဲ့လူခံစားပြီးမှပေါ်ပေါက်လာတဲ့စကားလားနတ်ဆိုးပြောတဲ့စကားလားရှိတယ်ဒီမှာရှိတယ်ကျမ်းစာထဲမှာအကုန်လုံးမှတန်တင်ထားတာကဲယူဒရှ်ကာရောကဘာဖြစ်လဲယေရှုရောင်းစားပြီးတဲ့အခါမှာဖြစ်လဲလဲဆွတ်ထဲမှာကြိုးကွေးဆွပြီးမှတေလေဤတယ်မပေါက်လား
ตาเด้เกฮ่าดาดีนี่แหละควายแท้ซอมาตั้วมามะลงไล่เนี่ยปฏิตระแต่ตั้วเว้ยตะบ้าบ่ล่ะดีนกบัตตอแท้มาบาเปียวนี่เลยซอพะย้าทิขินปี้ดาก็มันเด้พะย้าเป็ดไม่อยู่ไอ้นกบัตตอแท้มาโยบะวัตถุขันจิติแท้มาอสานี่พะไล่จิพะย้าทิขินท่านมาเด้พะย้าตาโตขะซาเด้เฉยมาบรรพบายอปาลาเด้แหละซาดันอะพะย้าก็จ้วดาบ่งัจจุนโยบะเมนตุ่ยเด้มะล่ะอ้าตุ่ยดาบ่กูรอ ကောင်းကြီးမပြေးပဲဖျောက်ကိုကိုကိုွယ်ပါမလားအမဲတူလာလိုက်သေးတယ်တီချာတီးတာမလို့ပြောမလို့နဲ့ဒါနဲ့ကဲကောင်းပြီအကုန်လုံးရှိပြကိုဖြက်စီပလိုက်အသက်ကိုသွားမချီနဲ့အရာတဲ့ရေးလက်ဖြက်စီးတာဒါအခုပြောတဲ့စကားကဒီမှာရောက်လာပြီပိုင်တည်းများအကုန်လုံးကိုဖြက်စီးတာဒါသမီးတို့ပါဖြက်စီးတာတတ်ပလိုက်တာကဲယောဘယေပိုင်ဆိုင်သမားဒီ ဗန္တာတွေကိုဖြက်စီလိုက်တာဖရာလားဖရာလားနတ်ဆိုးကဖြက်စီလိုက်တာနတ်ဆိုးကဖြက်စီလိုက်တာဒါကြောင့်မို့အကယ်၍တာဖရာတခင်ကဖရာပေးတဲ့ဖရာပြန်ယူတယ်လို့တာပြောခဲ့မယ်ဆိုရင်ဖရာကသူ့ရဲ့စကားနဲ့သူကစန့်ကျင်ဘက်ပြောနေပြီအင်္ဂလိပ်လို contradict လို့ခေါ်တယ်သူပြောတဲ့စကားကိုသူကပဲစန့်ကျင်နေတာ နှုတ်ကပတ်တော်ထဲမှာတခင်ယေရှုကိုယ်တိုင်ပြောတဲ့စကားတခိုးဒီခိုးချင်းတတ်ချင်းဖြစ်စီခြင်းကသာလာတယ်ယေရှုကိုယ်တိုင်သူပြောတယ်ငါမူကားတဲ့သိုးတို့ဒီအသက်လွတ်ယုံများမကအထူးတပြည့်အသက်နဲ့ပြည့်စုံစေခြင်းကငါလာတယ်ကဲခိုးတဲ့အလုတ်ကယေရှုရဲ့အလုတ်လားမဟုတ်ဘူးယေရှုရဲ့အလုတ်ကပေးတဲ့အလုတ်ပဲဖြစ်တယ်ဟာလေလုယာသူတော်တော်ပြီးတော့ပေးတယ်ဒါကြောင့်မို့ယာကုပ်ထဲမှာလည်းပါပြောလေ ကောင်းမြတ်စုံလင်တဲ့စုကျေးဇူးတော်အပေါင်းအဲ့လိုပြောတာကောင်းတဲ့ဥစ္စာမြတ်တဲ့ဥစ္စာအားလုံးကအဖထံတော်ကနေတက်ရောက်တယ်ဟာလေလုယာကြောက်ကျွန်တော်မြေတမ်းပြောတယ်ဖျားဆိုရင်အမြေတမ်းကောင်းတယ်နတ်ဆိုးဆိုရင်အမြေတမ်းမကောင်းမကောင်းတဲ့ဥစ္စာရောက်လာတဲ့ဥစ္စာတင်းရဲ့အသက်တာမှာသဘောပေါက်ဖို့ကြွားတယ်ဆိုတော့ဒါကြောင့်ကျွန်တော်အနေနဲ့ဗာပြောခြင်းလဲဆိုတဲ့အခါမှာတခါတလေကျကျွန်တော်
ဖျားပြီးတော့ဖျားပြန်ယူတယ်ဆိုရေလေပြောခဲ့တာအခုတေချာဖတ်ကြည့်တော့မှာပဲနတ်ဆိုးကတွေ့သွားတာတေချာဖတ်ကြည့်ဖျားတွေ့တာမဟုတ်ဘူးနတ်ဆိုးတွေ့ဖျားပဲတော့မှမယူဘူးဖျားကဂျေဇုပြုတယ်ဖျားလို့ပဲပြောတယ် hallelujah ဂျေဇုပြုတယ်ဖျားမိမိသားတော်ရင်ကိုပြမနှမျောပဲနဲ့ငါတို့ဘုလို့ကစွန့်တော်သူတွေသားတော်နဲ့တကွာခတ်တင်တော့ရောက်ငါတို့ကိုမပေးပဲအဘယ်တော့နေတော်မူမည်လဲအဲ့လိုပြောတာဖျားက ဟာလေလုယာဂျင်းဒါကြောင့်ကျွန်တော်တို့ရဲ့အတ္တဓမ္မဘာလို့ဘို့အရေးကြီးလဲဆိုတဲ့ခါမှာ rightly divide လို့ခေါ်တယ်နှုတ်ကပတ်တော်ကိုရောက်လာတဲ့ခါမှာမှန်ကန်စွာနဲ့ကျွန်တော်တို့ပိုင်ချဖို့အရေးကြီးပါတယ်ဒါကြောင့်တခါတည်းကျွန်တော်တို့အထူးသဖြင့်ကျွန်တော်တို့ရဲ့အတ္တအထဲမှာအဲ့ဒီလိုချားလာရတဲ့ခါမှာကြာကြာချင်းကတော့တော်တော်လေးခံစားရခက်တယ်နော်ဒါပေမဲ့တကယ်နှုတ်ကပတ်တော်အစစ်ဖြစ်တယ်
ကျွန်တော်တို့ရဲ့အတ္တမှာထင်းတယ်ထင်းထင်းအော်ထင်းရောက်ထင်းမှာဟာလာဝိုးရောဝါရာစံတဝါဝါဖြစ်တဲ့အရာတွေကိုသူကခွဲချမ်းပြထုတ်လိုက်တာနှုတ်ကပတ်တော်တင်ယူတယ်ခံယူတယ်စမ်းစာတင်တန်းသွားတယ်စမ်းစာကြောင်းတွေတက်တာမှာစာရွေးပါအလကားမဟုတ်ဘူးတစုံတစ်ခုဖျားသခင်ရဲ့ကောင်းမြတ်ခြင်းအဲ့ဒီထဲမှာရှိပါတယ်အာမင်ကျွန်တော်အခုတဖို့ပေါက်လာတယ်အော်ဘယ်ဆုံးနှုတ်ကပတ်တော်ထဲမှာပြောတ
နေ့ဒီနေ့သင်သိတဲ့ဘုရားခင်တို့ဖွင့်ပြလိုက်တဲ့အရာကလေနောက်တရကြိုက်နောက်တမျိုးနဲ့ဘုရားခင်ရဲ့ကြီးမြတ်ခြင်းကိုတာ၍ဖွင့်ပြဖို့ဖြားရှိတယ်ဟာလေလုယာအာမင်ဟာလေလုယာဖြားရှင်နာမပုံကြည်ပါစေအဲ့ကျွန်တော်တို့ရဲ့အတ္တအထက်မှာအေးကျွန်တော်ဘာကြောင့်မို့အဲ့ဒီချီသွားလိုက်လဲမသိနော်ဟာလေလုယာကျွန်တော်ကောင်းချီးပြပဲဆိုတော့ယုံကြည်ပါတယ်ဘာကြောင့်ဟိုအထက်မှာမပေါတာကြောင့်မှဟိုမှာတောင်မထွန်းဖြစ်ဘူးရတယ်ဆက်သွားလိုက်ရအောင်ဘုရားကသူတာတပိတွေရဲ့အတ္တမှာဘာမှဖြစ်စေခြင်းလဲဆိုတော့ restless မဖြစ်စေခြင်းပြောရအောင်ဘာမှဖြစ်စေခြင်းလဲ restless မဖြစ်စေခြင်းဘူးနော်ခုနကျွန်တော်ပြောခဲ့ပါတယ်ကျွန်တော်တို့ရဲ့အတ္တဓမ္မလေး restless မဖြစ်စေခြင်းသူတာတမိတွေကို
ကျွန်တော်ရဲ့အတ္တတာထဲမှာရိုးရိုးလေးပြောမယ်ဆိုရင်စကားပြောရပါတယ်စကားပြောရင်းနဲ့ကောင်းဆုံးပြီးသွားပါတယ်အကောင်းဆုံးပြီးသွားရပြန်ပါဟာအဲ့ဒီထဲမှာရလိုက်တဲ့တင်ခန်းစာကျွန်တော်ရဲ့အတ္တတာမှာဖျားခင်နောက်တစ်ဆင့်ကိုတင်ပေးလိုက်တယ်လို့ကျွန်တော်ဖြူခံစားရပါမကြောက်လဲအဲ့ဒီထဲမှာလေးချောက်သွားတဲ့အခါမှာတစ်ဆုံးတစ်ခုတော့ခွန်အားကကျွန်တော်ကိုတုံပေးလိုက်တယ်လို့ရဲရင်ချင်းအပြည
Acknowledge his presence. အပါကျွန်တော်နဲ့အတူရှိတယ်ဆိုတာကို acknowledge အတိမပြုရအောင်တကယ်တော့ကျွန်တော်တို့ရဲ့အတ္တဓာတ်ထဲမှာမျက်မှောက်တော်ထွက်ပြေးသွားတာမဟုတ်ကျွန်တော်တို့က အဲ့ဒီ rest ထဲမှာတကယ်တော့နာနေခြင်းကလေဝိညာဉ်အတွက်ကောင်းကြီးဖြစ်တယ်လို့ကာယပိုင်းဆိုင်ရာလည်းပဲကောင်းကြီးဖြစ်သွားရိုးရိုးလေးကျွန်တော်ပြောပြမယ်ဝိညာဉ်ကိုမတွားခင်လေးမှာနာနေခြင်းကလေကာယအတွက်ဘယ်လောက်ထိကောင်းကြီးဖြစ်တယ်လဲဆိုရိုးရိုးလေးပါဆိုကြပါစို့မနေ့ဖြန်အလုပ်သွားမယ်ဆိုပါစို့ဒီနေ့ညမှာတညလုံးပုဂ္ဂိုလ်တယောက်ကပုဂ္ဂိုလ်နှစ်ယောက်ရှိတယ်ပုဂ္ဂိုလ်တယောက
ကြည့်ကြည့်ကြည့်နဲ့ဟာ၃နိုင်ထိုးသွားရောအလုံးကမပြီးနိုင်တယ်သူအင်တာနက်တွေနဲ့လုံနေတဲ့ရှုပ်ရှက်ခန်းကြီးကြီးတာတွေကကောင်းနေတဲ့ခါကြတော့ရတဲ့မနဲ့၄နိုင်လောက်ထိုးတော့ဟာမဖြစ်တော့ဘူးတိတ်အချင်းနဲ့ဆိုတာအိတ်လိုက်ရောနောက်တစ်ယောက်ကတော့စောစောစီစီကနေဒါလေးနှစ်သွားတယ်ညနေပိုင်း၉နိုင်လောက်ဆက်နိုင်တော့နှစ်သွားတယ်မနဲ့ထလာတာကလည်းအတူတူထားရမယ်ပြီးရင်အလုံးသွားရမယ်ကဲမန
khon a apie ne a lou lou nai me be tiao do tu ga khuna pyo restless lou ni da ne ko myesi ga tui tho lou ni bi nya ma ma na de tu ga ro kaung kaung mu mu tu a ni ne lou nai ma ma ho bu ta ko khan da bai mu be chin pyo di nya ma kaung kaung ai ye wa wa ne na tha de tu ga naw te ye ma amle tu khmya apie ne lou nai ma be ta ko khan da the ma ကောင်းကျိုးဆိုးကျိုးလေးကိုတစ်ချက်လေးကျွန်တော်ပြောပြတာပါနားနေခြင်းနဲ့ပတ်သက်ဝိညာဉ်ရေးရာကဒီထက်တာ၍ထီရောက်မှုရှိတယ်မိသားစုဟာလေလုယာဒါကြောင့်မိသားစုသင်ဒီတပတ်မှာတစ်ချိန်ယတ္တတပတ်ရဲ့ပထမဆုံးနေ့ရဲ့ယေရှုခရစ်တော်ရဲ့ရှင်ပြန်ထမြောက်တဲ့ပထမနေ့ရဲ့တနင်္ဂနွေနေ့မှာတဲ့ဖခင်ကြောင့်တနည်းအဖြစ်ပြောမှာဆိုအဖအထံတော်သင်ရောက်လာတာဟာသင်ရဲ့ခန္ဓာပိုင်းတစ်ခုအတ
ကောင်းတော့အဖို့ပြွေယူပြီးပြီ။ဘာလဲလဲ။ဘာလဲလဲ။ကောင်းတော့အဖို့ပြွေယူပြီးပြီ။တခင်ရဲ့စကားနဲ့သင် rest လုပ်နေရတာဒါယေကြီးဆုံးဖြစ်ပါတယ်။rest ထဲမှာတောင်မှတခင်ရဲ့စကားနဲ့ rest လုပ်နေတဲ့တာသမီတွေရဲ့အသက်တာမှာပဲ။တခင်ရဲ့စကားနဲ့နားနေတဲ့တာသမီရဲ့အသက်တာမှာပဲထူးခြားခြင်းဖြစ်သွားတယ်။တခင်ပြပါပြောလဲ။မာရီကိုကောင်းတော့အဖို့ပြွေယူပြီးပြီ။တခင်ရဲ့ရှေ့မောက်တော်ထဲမှာအတ
Hallelujah. Out of fullness. ကျွန်တော်တွေအသက်တာမှာဘာမှမရှိဘဲတဲ့အစီခံချင်းခံချောက်ခြင်းပဲထွက်လာလိမ့်မယ်။နည်းနည်းလေးညစ်လိုက်တာနဲ့ကိုဘာဖြစ်လဲ။သူတို့ဘာတွေရဲ့မကောင်းတဲ့ဥစ္စာတွေပဲပြောချင်တော့တာ။ဟမ်။မတလို့ပဲ။ဟမ်။သူတို့ဘာတွေကိုပြောချင်တော့တာ။အဲ့ဒါဘာလဲသိလား။ အချင်းတံပီးလို့ဖခင်ရဲ့အင်ဒီကေတာကပြောနေတာဖြစ်ပါတယ်။အစီခဏမမဘူးနော်။ယနေ့ဖခင်ခင်ကသူ့သားသမီးတွေရဲ့အသက်တာမှာကောင်းတော်အဖို့တနည်းအားဖြင့်ခြေတော်ရင်းမှာအဖရဲ့မြစ်တာကိုတင်းရဲ့အသက်တာမှာကျွန်တော်တို့ရဲ့အသက်တာမှာစီဝင်လေစီဝင်လေရှေ့ပေါက်မှာအဖရဲ့ရှေ့တော်ပေါက်မှာကျွန်တော်ရက်နားနေနေတာဟာဘာလို့များတင်ပြလား။အခုခေတ်အီလက်ထရောနစ်စကလုံးနဲ့ပြောမယ်ဆိုဒေါင်းလုဒ်လုပ
ကျွန်တော်စိတ်ဝင်ချင်မှာဒေါင်းလုပ်လို့နေရတာဒါကြောင့်ကျွန်တော်တို့အစီအခံနေတဲ့အခါမှာလေအိုးတံမြာတိကြိုက်ပြီးမှအစီအခံနေလို့တယောက်မှမရှိဟာလေလုယာအားလုံးကဝမ်းမြောက်ခြင်းအပြည့်ကျွန်တော်တို့ငယ်တုန်းကတခြင်းစုခံမောင်းလာပြည့်ဝင်တဲ့အစီအခံနေတဲ့တာတူးနေရရှိတယ်ဟာလေလုယာအာမင် full of joy ဘာကြောင့်မလဲတိလားအထဲမှာပြည့်ရှံတော့ကြောင့်ပြည့်ရှံခြင်းပြန်ထွက်လာပါတယ်ဒါကြောင့်ကျွန်တော်အနေနဲ့မိသားစုထဲမှာအထူးပဲကောင်းကြီးပေးခြင်းပါတခင်ရဲ့ရှေ့မောက်မှာနားနေတဲ့အခါမှာတခင်ရဲ့စကားနဲ့နှလုံးမတွင်းတဲ့အခါမှာကျွန်တော်ရဲ့အသက်တာမှာပြတင်ခြင်းညင်ညူးခြင်းနားမလည်ခြင်းတွေထွက်လာပါ ตะคินရှိမောက်မှာနားနေတဲ့အခါမှာတခင်ရဲ့စကားနှလုံးတွင်းတဲ့အခါမှာတခင်ရဲ့စကားနှလုံးတွင်းတဲ့အခါမှာတခင်ရဲ့စကားနှုတ်ကပတ်တော်ထဲမှာပြောတယ်ကျွန်တော်နောက်ကနေလိုက်ဆိုရအောင်နှုတ်တော်ထွဲ့တရားတော်ဒီရွှေငွေအထောင်တောင်းထဲမှာကအကျွန်ုပ်နဲ့သာ၍ကောင်းပါ၏ဒီမှာဘာပြောလဲဆိုတဲ့အခါမှာအဲ့ဒါဆာလံ 129ထဲမှာတာ၍ကောင်းတယ်။ဘာကြောင့်လဲဆိုတော့နားနေတခင်ရဲ့ခြေတော်ရင်းမှာနားနေရင်းနဲ့ကျွန်တော်တို့ရဲ့နှလုံးသားမှာနှုတ်တော်ထက်စကားတော်ကိုနှလုံးတွင်းတဲ့အခါမှာကျင်ပါလို့နေရတယ်တင်တီးလား။အဖရဲ့ကောင်းမြတ်ခြင်းကိုခုနကျွန်တော်ပြောတဲ့ချစ်ခြင်းဝမ်းမြောက်ခြင်းပျော်ရွှင်ခြင်းနေတဲ့ခြင်းကြည်စုပြုခြင်းကာမကုံချုပ်တီးခြင်းတွေဝိညာဉ်အသီးတွေကိုသင်ပါလို့နေရတယ်။အဖရဲ့ အဲ့ဒီအရာကကျွန်တော်တို့ကြောင့်အစီခံတဲ့အခါမှာကျွန်တော်တို့ရဲ့အသက်မှာအောက်တော့ဖူးနက်သင်ရဲ့စိတ်ဝင်ထဲမှာသင်ဖြည့်ထားတဲ့အတိုင်းဝမ်းမြောက်ခြင်းပျော်ရွှင်ခြင်းအပြည့်နဲ့အစီခံနိုင်တာဖြစ်ပါတယ်ဟာလေလုယာအာမင်အာမင်ဖျားရှင်နာမဘုံကြီးပါစေကဲနောက်တစ်ခုထပ်ပြောလိုက်အောင်မယ်တချို့ကလေ တခင်ဖျားနဲ့အတူရှိပြီးမှဘာဖြစ်နေတဲ့သူတွေလဲဆိုရှုပ်ရှက်ခတ်နေတဲ့သူတွေရှိသေးတယ်အဲ့ဒါကဘာနဲ့မာကုထဲမှာခန်းကြီးလေးပိုက်ငယ်35နေ41ထိကျွန်တော်မှာဖတ်တော့ပါဘူးဒီထဲမှာပဲ ပြတ်တပီတော်တွေနဲ့အတူအဲ့ဒီသူတို့လှေထဲမှာဝင်ပြီးမှသွားရောတခင်ပြားတီးတဲ့အတိုင်းပဲရောက်ရောက်လီရရမှာဗာပြောလဲဆိုတဲ့ခါမှာဝေငါရတယ်အစီခံရတယ်အမှုဆောင်ရတယ်တခင်ပြားကဒါနဲ့တခင်ပြားကမောတဲ့ခါရောက်ပဲ့မှာအိတ်နေရောရုတ်တရက်ဗာဖြစ်လာလဲဆိုတဲ့ခါမှာအဲ့ဒီတည်ငြိမ်နေတဲ့အိုင်ကြီးကမုံတိုင်းတိုက်ရောတိုက်တဲ့ခါကျတော့သူ့တပီတော်တွေကအကြီးကျယ်လှုပ်ရှားပါတယ်အာရည်က
Now, so many are so much. Yet, we don't have your lives will come up. Good king, one new young. Good hore. Now, you see, Rome, the time a little you rest a sheep, the lare.
ဒီလိုပဲကြည်နေတော့မဟာတခင်အဲ့နေပါတယ်ဆိုမှဒီလိုပဲလစ်လျူတဲ့စိတ်ရှိပါမှာဟဲ့ကဲအဲ့နေပါတယ်ဆိုမှဒါနဲ့တခင်ပြနိုးလာရောသူတို့နိုးတယ်ဆိုတော့နိုးလာရတာပေါ့ဘာလို့လိုက်လဲငြိမ်စေဆိုတဲ့ခါငြိမ်သွားရောတခင်ဘာပြောလဲဘာကြောင့်ကြောက်တတ်တယ်ဘယ်မှလည်းမင်းတို့ရဲ့ယုံကြည်ခြင်းကနားကျွန်တော်ပြောခဲ့ပါတယ်တခင်ရဲ့ရှိတော်မှာနားနေတဲ့အခါမှာတခင်ရဲ့စကားနဲ့ နာနေရတယ်လို့ကျွန်တော်ပြောခဲ့တယ်တခင်ရဲ့စကားနားထောင်ခြင်းနဲ့ဘာလို့ရလဲနားနေရတယ်အဲ့ဒီတခင်ရဲ့စကားကိုကြားပြီလားကြားပြီလေကဲမာကုလေးအပိုင်ငယ်35မှာသူကဖတ်ရအောင်မာကုလေးအပိုင်ငယ်35မှာရှေ့ကိုတစ်ချက်လောက်သွားလိုက်ပြီးပါဦးရှေ့တစ်ချက်ကိုပဲမာကုလေး35မှာဟုတ်ဒီမှာပဲလေလေရှေ့ကိုကဲကျွန်တော်နောက်ကနေပဲလိုက်ဖတ်လိုက်ရအောင်ကိုရောက ကန်တဖက်တို့ကူကြကုန်အောင်ဒီစကလုံးလေးပဲကန်တဖက်ကိုကူကြအောင်တဲ့ဒါဘာလို့ပြောတဲ့စကားလဲယေရှုကိုယ်တိုင်ပြောတဲ့စကားတခြားပြောတယ်ကျွန်တော်တို့ရဲ့တသက်တာမှာသခင်ဖခင်ရဲ့စကားတော်နဲ့ကျွန်တော်နားနေဖို့လိုအပ်တယ်အဲ့ဒီလိုမျိုးနားနေပြီမဲ့လေအဲ့ဒီသခင်ဖခင်ရဲ့စကားတော်ကိုကျွန်တော်တို့ဘာလို့ဖို့လိုအပ်လဲဆိုရင်နှလုံးတွင်းဖို့လိုအပ်တယ်ဘာလို့ဖို့လိုအပ်လဲစိတ်ချဖို့လိုအပ်
ပါကြောင့်မပြရခတ်တယ်လေတခင်ရဲ့စကားကိုနှလုံးသွင်းတဲ့အခါမှာပြရခတ်ပါဘူးဒီနေ့မိသားစုကျွန်တော်တို့ရဲ့အသက်တာထဲမှာတခင်ရဲ့စကားကိုနှလုံးသွင်းတဲ့အခါမှာအသက်တာထဲမှာလိုင်းတဘိုးတွေထန်နေပါစေတင်းရဲ့အသက်တာထဲမှာပြရခတ်စရာမလိုပါဘူးကြောက်စရာမလိုပါဘူးတခင်ဖျားကကျွန်တော်နဲ့အတူရှိတယ်ဆိုတော့သင်ဒီအတိအမှတ်ကြည့်တဲ့အခါမှာကြီးစွာသင်ရဲ့တရားမှာကောင်းကြီးနေပါရှင်အာမင် There is fullness of joy. Hallelujah! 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 Not Kubabiole, Naya Kanji Sachopang in the secret Tema. In the presence of Payaya Nemo Dotema, strength and joy are found. Strength, Koa, being joy. One no jingle shall we do she a bemale? A paya Nemo Dotema, Tingo de Chibimali, Yaini de Lutinia, a paya Nemo Dotema, the Wema. Elo Piolo, a paya Nemo Doga, Pini, a Mono Tino Tapiore. Acknowledge his presence. Pire kama apaya shiruma rest. Tino piore. Rest. Nani ba. Pire listen. Natao ba. Takin sagago. Pire edit kins ga chare kama. Tindi trust. Yungji sechaba. Jiswa piyake gongji bile. Gogo piyane lo kansa yare kama. Shiruma. Nyinguswa tamiya akantku liwen lai ba. Relax. Tetang tetta li shime ya. Then say the Lord, pay a new model to my. Nani, right? When you tema, Sagapion it. Eddie get up upon it, this and there come a set where they come a look about him of Yole. Chunoro has strength and joy are found. Koa at the time, Jenny Yashima. Hallelujah. Tell me, I don't say don't buy a Salima to look your body. I will give you rest. Nemo do tema, payaki to that media, the Jinsi dango. Ni would chanda be it. Could not know Paket about it. Ni would chanda be it. Not cool. The man over to Kanji don't buy a sucko tema to loop your body. There are times of refreshing. In the presence of God, there's a times of refreshing. But Maluga cha ero a chinkala. The Yosiva. Generally at the Tahema. Bulang Jinni. Oh, Ninya de Lucanzani Areswim. Payala deep with Havale. Cha ere kala go teo siva. Pemale? In the presence of God. Salantia pang and nitema babiole. Hayay nimo dotema. She wants the chenso jin shide. Yodia, hallelujah. Yodia, pay nimo dotema. Amen. She wants the chenso jin shide. Payarki opia wujin shide.
Dariba. Not who? Salon goes and the Kunia Banging at Hema. Payaya Nemo dot Hema. Down Rudy, Payang Gedo, a yipio. Hallelujah. English word, the mountain melt like wax. Down, down Sura, toes and machibu. Payano yipio, whom of Jordan. Pure wood at Alma, Jiro, Mondaido, Badone, Joya, that Alma. Nenele who pure else are pure, who chowdy so pure one more. Chubby Payas Gava pure in the presence of Payam Yamoto Tema. Eddie Tangero, Major Bulotin, Tinida, the Kakerila, the Yapta Narila, the Yasita Mudila, Payjongero, Jipio Dwalime, Hallelujah. In the presence of God, Payam Yamoto Tema, Tangero Pinida, Joga, the Lebe Dutoyame, Hallelujah. Amen. พระเยเนี่ยหมอกดอเทมาชีกวยนี่ได้อะไรล่ะลุ่ชิมะยาได้อะไรล่ะซุยนี่ได้อะไรล่ะเจตนาดีล่ะคุณน่ะนึกบ่ดอเทมาบ่เจอเลยอาชีเปาะลีเนี่ยตองแก้รุผิดนี่ได้อะไรอาชีเปาะดอดิจตอมีตาสุจีนี้อภาเจอนี่บ่าเลย resting in the presence of God ဒီရှိခရစ်တော်ကိုကိုယ့်ရဲ့ပေကတိမရှင်ဖြစ်နေကြတာဒီတပည့်မဲ့ Are you resting? တခင်ပြရဲ့ခြေတော်ရင်မှာထိုင်ရက်တင်နေနားနေရလားတခင်ရဲ့ခြေတော်ရင်မှာထိုင်တဲ့အခါမှာလည်းပဲ ပိုင်ရဲ့စတုံးနဲ့စလီထဲမှာဖယားကမောရှိကိုပြောပါမောရှိဘာကြောင့်လဲဆိုသူ့သားသမီးတွေကလည်းပဲဣသရေလူမျိုးတွေကတေရတော့အနောက်မှာစစ်တပ်တွေကလိုက်နေအရှိမာကလည်းပဲပင်လယ်ကခြားထားပြီသူတို့အခုသွားသူတို့စခန်းချတဲ့နေရာပင်လယ်ကန်ဆက်မှာဘုရင်ကလည်းပဲစစ်တပ်တွေနဲ့အကုန်လိုက်နေပြီတေရောမယ်ဖယားပြောတာဘာပြောလဲမောရှိကလည်းမစိုးရိမ်ကြနဲ့ ဒီနေ့ရှင်နေမြေရတော့အဲဂရုလူတို့ကိုနောက်တစ်ဖက်အလေးမမြေရဟာလေလုယာမိသားစုတည့်ရတဲ့မှာတင့်ကိုချောင်းလာနေတယ်ဆိုတော့တင့်ကိုဝါမြုံမယ်လို့တင့်ထင်နေတဲ့အရာတွေဖရားပါပြောတယ်ဘီစတီးလ်အင်္ဂလိပ်လိုကစတန်စတီးလ်လို့ခေါ်တယ်ဒီကြီးစွာရပ်ပါဘာပြောလို့လဲရှင်နေမြေဝတ်စွာနဲ့အဖာရှိတော်မှာကျွန်တော်တို့ညက်နေတာအဖာကိုတော့တတ်နိုင် ကိုယ်တော့တတ်ဆွမ်းနေတဲ့ဖရာဖြစ်တဲ့ဆိုတော့ဒီမှတ်နေတာဖြစ်ပါတယ်။သင်အလကားအလုံးရှိလို့သင်ဘီစတီးလို့နေရမို့။ကြီးမြတ်တဲ့ဖရာကိုသင်ပြီးမျက်မှောက်ပြနေတာဖြစ်တယ်။ဖရာပါပြောလဲ ညတောင်ဝေးလန်တန်ကိုမြောက်လိုက်ပင်လယ်ပေါ်မှာမင်းတို့လူတွေအားလုံးဖြတ်သွားတယ်ဖြတ်ပြီးတဲ့အခါမှာလန်တန်ကိုမြောက်လိုက်သူတို့ရန်သူတွေလိုက်လာလိမ့်မယ်မင်းလန်တန်မြောက်လိုက်တဲ့အခါမှာရေကလာပြီးမှအကုန်လုံးဝါမြူလိမ့်မယ်ဟာအော်ဖွယ်ဖျားခင်လုပ်တဲ့အခါမှာနောက်တစ်ဖန်ဗတော်မှမမြင်ရတော့ဘူးလို့ပြောတဲ့အတိုင်းပဲဖျားလုံရင်တော့ဝတ်တပြက်မလုံတော့လူလုံရင်ကအိုးအဆုံးမတတ်နိုင်တာ
nene papa nao me phaya lou pe ni mita su an o phe phit de phya shin na ma ka ba sa sa bong chi wi min ma shi ba si do phya khin le khou di ma phya khin go go pi